တလေးအားလုံးပဲမင်္ဂလာပါကျွန်တော်တော့မင်းတိခတ်ပါအခုကျွန်တော်ကိုလျှက်တပြတ်မင်းမဲမိကုန်းနေဘာတွေဖြစ်မလဲဆိုတာကိုဆောင်ကြည့်ပေးကြပါအောင်ဟိတ်တယ်စားတယ်လောက်နေပြီညဘက်ဆိုလေးလွင်တယ်အဲ့ဒါပဲအဲ့လို music video တွေရရင်ခဏခဏနည်းရတနေ့ကောင်လည်းညနေလည်းဆို3လောက်ပေါ့အနှစ်2လောက်3လောက်ပေါ့အဲ့လိုအဲ့လိုဟုတ်အချင်းရုပ်တာဆိုအချင်းကတော့တော့နော်အချင်းရုပ်တာဟောဒါမင်းကောင်မလေးပဲထားပါတော့ငုံနေတဲ့ကောင်မလေးပေါ့နော်ဒါကကျွန်တော်ကသူ့ကိုကြည့်လိုက်တယ်နားလေအချစ်ဆိုတော့အရသာသိရှိဟောဟုတ်လားဟာလေဟောမီဒိုင်လော့မေးနေလို့အချစ်ဆိုတာထူးထူးဆန်းဆန်းလေးချင်းမှရတာရှိတာတဲ့အဲ့အဆင်ဒိုင်လော့ကတော်နီတက်အကြီးကြီးမင်းဟိုကျွန်တော် idol ပေါ့နော်ဒါတွေ့ရိုက်ချင်တာတော့မဟုတ်ဘူးဒါလည်းဖြစ်လည်းမဖြစ်နိုင်ဘူးဒါပေမဲ့သူနဲ့ stage တစ်ခုလောက်ဝတာမှလည်းအပြင်မှာဖြစ်ဖြစ်အဲ့လိုသူဟိုတလောဆိုတရားရုံးတက်နေဆိုရင်အဲ့ဒီတရားရုံးရှိမှသွားပြီးတော့ဟို pamphlet ကင်ပြီးစောင်းတော့မီအားပေးချင်တယ်အဲ့လိုမျိုးတော့ဖြစ်တယ်ယောက်ျားအတူကြီးကိုအနိုင်ယူသွားတဲ့ကိုစားပြုထားတဲ့ကျွန်တော်ရဲ့ hero ပေါ့နော်အဲ့ဒီ Johnny Depp ကိုကျွန်တော်အပြင်မှာတစ်ခေါက်ဆုံးမှုချင်တယ်ကျွန်တော်စိတ်ရင်းနဲ့ပေါင်းတဲ့အချိန်ကျွန်တော်ဆိုရလဲလူပဲဆိုတော့တစ်ခါအမြဲတမ်းစိတ်ရင်းနဲ့မပေါင်းနိုင်ဘူးတစ်ခါလေဟန်ဆောင်တာလေးရှိရယ်မပြုံးချင်မဲနဲ့ပြုံးနေရတဲ့အရာရှိရယ်ဒါပေမဲ့ကျွန်တော်ရဲ့ပရိသတ်အရင်းနေဆိုရင်ကျွန်တော်ပြုံးပြုံးမဲမဲကျွန်တော်စိတ်ရင်းနဲ့နေနေတဲ့အချိန်ပြိုလဲနေတဲ့အချိန်ပဲဖြစ်ဖြစ်အောင်မြင်နေတဲ့အချိန်ပဲဖြစ်ဖြစ်အဲ့ဒါကိုပို့ပြီးလက်ခံကြတယ်အဲ့ဒါကိုသူပို့ချစ်တယ်လို့ထင်ဟုတ်ရှိတဲ့ကျွန်တော်အမေနဲ့တော့ရည်ရည်အောင်အမေနဲ့စားပြီးတွေ့ရေးဘူးလားငယ်တော့အမေနဲ့ပဲအိတ်တယ်လေးတန်းငါးတန်းတော့မှအဲ့လိုတယောက်တစ်ခွဲရည်ခွဲစိတ်ခံဟာဘူးကခွဲစိတ်ခံဟာဘူးကတော့မရှိဘူးကျွန်တော်ကတော့ဒီသွားနေစပင်တော့အမြဲတမ်း treatment ယူဖြစ်တယ်အော်မသွားဆိုရင်ဒါဆိုရင်ကျွန်တော်ရဲ့ဒီအရှိရသွားလေးရဘယ်လိုပြောမလဲအဲ့ဟိုဗနီလာဖားလဲဗနီလာလားဟိုလိုမျိုးလေဗနီကျွန်တော်မပြောတတ်ဘူးဗနီလာဟုတ်ရနော်အဲ့ဒီကြွေစွာပေါ့နော်ဒီမြညီတော့ဒီထိတ်လေးကိုပိုးထားအဲ့ဒါတော့ကျွန်တော်ဟိုလှုပ်ထားတာပေါ့နော်တဘာဝတိုင်းမဟုတ်ပဲနဲ့ဒါတော့အရင်တော့လည်းဖြေဘူးပဲကျွန်တော်အရက်မွေးပစ္စည်းတွေတိမ့်တတ်တယ်။ကျွန်တော်ရဲ့ကားတော့လို့ကျွန်တော်အပြင်မှာသွားတောက်ပြီဆိုရင်ကျွန်တော်နည်းနည်းမူလာစကားစားဖြစ်ပြီဆိုရင်အဲ့တူများပတ်စံအိတ်တွေရောတူများပတ်စံအိတ်ကိုတိမ့်တာမဟုတ်ဘူး။လိုက်တိမ့်မိတာ။အဲ့လိုတ िश ူးတွေလိုက်တိမ့်နေ။ပုဂံနေတူတွေကိုအဲ့လိုဖွေးကြတွေကိုပြန်တိမ့်ခိုင်းနေ။ပြင်အဲ့လိုဟိုပကူပေနာအဲ့လိုကိုယ့်ရဲ့ကားတော့လို့အိမ်တော့လို့အကုန်လုံးလိုက်ကောက်တိမ့်။အဲ့လိုတိုက်ရှင်းလောက်တာပေါ့နော်မူလာ။အင်းအရှူပေါက်တာမဟုတ်ပဲねဒီတိုင်းအိမ်မှာနေနေနဲ့တွားလက်သွားရဆိုရင်ဖုန်းတော့မရှိอยู่ပါတက်တယ်ဒါပေမဲ့ဘာလုပ်လဲတော့မင်းနေပါတော့အကြလေးနေရတာပုံစံပြေတယ်ဟိုတရုပ်ဆောင်တဲ့ခါကျရင်ပြောပြတာနော်ဟိုမင်းကလေးကြတော့တစ်ဖက်ကမင်းကလေးဖြစ်နေတော့အားနာရတာပေါ့နော်ဟိုဘယ်လိုပြောမလဲကျွန်တော်နန်းနေနေမူပါဝါမူပါတခုခုများဖြစ်သွားရင်ပေါ့နော်အဲ့လိုသူများသူကိုတမျိုးထင်မှကြောက်တာပြီးရင်သူရှက်မှကြောက်တာညသူများသားသမီးဆိုတော့သူများရဲ့သမီးဆိုတော့အဲ့လိုမင်းကလေးဆိုတော့အားနာရတာပေါ့နော်ယောက်ျားလေးကြီးကတော့ဘယ်လိုပြောမလဲညူကီပါညာတာကြီးဆိုပြီးမှဒီတိုင်းပဲကော့ကော့ဖလက်ဆီဘယ်ဖြစ်အောင်နေပြီးနန်းလိုက်တော့ဟိုမူပါတော်ပါထက်ဒီတိုင်းပဲဗျာဒီလားအားနာဆရာမလို့အဲ့ဒါယောက်ျားလေးနဲ့နန်းရတော့အစင်ပြေဆိုတာထက်ပို့ပြီးတော့တိကျဆောင်တဲ့ခါမှာပေါ့ပါတယ်မင်းကလေးနဲ့နန်းလာကြတော့အားနာရတယ်ဗျာတည်မလားဒီကနေ့ဟိုတချို့မင်းသမီးတွေဆိုအမေတွေပါလိုက်လာတော့ဟိုတခုခုလောက်ခက်လीဆိုအမေကလှမ်းလှမ်းကြည့်ရတယ်တချို့ဆိုဘဲရပါပါလာတယ်ကိုကဘာလို့လဲလို့မှမသိဘူးအဲ့လိုမျိုးပါဟုတ်အဲ့တော့လောက်ဘူးဒါနှစ်ချီပါတဲ့နှစ်ချီတော့လုံးနေဘူးရဲ့အဲ့အချက်ွယ်ဘူးရဗျာနှစ်ချီကိုလုံးပြီးမေ့ပြီးလုံးနေရအဲ့ဒါကိုသူများအဲ့လိုမြင်တော့ဘာလို့မှမသိအဲ့လိုမျိုးတော့အချက်ွယ်ဘူးရဲ့စားတော့မစားဘူးဟုတ်အဲ့တော့ကျွန်တော်အနုပညာတက်တန်းတက်လျှောက်တော့ဟိုအဲရောက်ချားရင်လည်းပုံစံပွင့်တယ်လေကျွန်တော်ဟို6ရန်း7ရန်းလောက်အရွယ်ထဲကအဲကျွန်တော်စီလာတဲ့ဟာတော်တော်များများအဲ့လိုကျွန်တော်ပဲအပြင်မှာဘယ်လိုပြောမလဲဘာ ever version ဟိုရှိလို့လာတော့မသိဘူးဟို6ရန်း7ရန်းအဆောင်ချောင်းသားဘဝအရွယ်ထဲကလာလိုက်ရင်အဲ့လို main ကလေးလာရှာယောက်ျားလေးပေါ့နော်အဲ့လိုပဲလာပြီးတော့ဘယ်လိုပြောမလဲအဲ့လိုပဲပေါ့နော်အဲ့တော့အဲစကားခဏပြောခံရဘူးroller ဆိုတော့ကျွန်တော်ကတော့
ရိုတက်တက်ရိုတော့ရိုတက်တက်ဒါပေမဲ့ဟိုလိုမျိုးကိုရီးယားကားတွေထဲကလိုမျိုးပေါ်ပင်အဲ့လိုကာမလေးရေပုံဖုံးဖွင့်ပေးတာတို့ဟိုလိုမျိုးအဲ့လေ perfect wine friend ဆိုတဲ့ character ကိုတမင်တက်တော့တော့လုံးမယူတတ်ဘူးဗျာတကယ်မလားဒါပေမဲ့ကိုကိုရန်စိတ်ပါတယ်ဆိုရင်တော့စေတနာရှိရဆိုရင်လုပ်ပေးတယ်ဒါပေမဲ့ဟိုမွေးနေ့မို့လို့ surprise ပေါ့ပို့ပေးတာတို့အဲသူများ Valentine မို့လို့စီနိုကိုဆောင်ဝေးပြီးတော့တပုံရိုက်တာတော့အဲ့ဒါတော့မလုပ်တတ်ဘူးအဲ့ဒါသူချိုးကကြတော့အဲ့ဒါလိုပဲတတ်မှတ်တာပေါ့နော်ကျွန်တော်ကကြတော့အဲ့ဒါလိုပဲမတတ်မှတ်ဘူးကိုစိတ်ထမတာတကယ်တမ်းရှိရဲ့ချိန်တကယ်တမ်းတို့လုပ်ပေးတဲ့ဟာမျိုးဆိုရင်တော့ကျွန်တော်တစ်ခါလေး sometime ပေါ့နော်လုပ်တတ်တယ်အဲ့ဒါတော့မထင်အဲ့ဒါတော့အမေတိဟောလဲဆိုတော့မှမဲရဆိုရင်ကျွန်တော်ဟာ၄၅နှစ်သား၆နှစ်သားအရွယ်တော့ကလေခေါင်းရင်းကဒန်းလွန်ပင်ရနေပြီးမှကျွန်တော်အဲ့လိုဒန်းလွန်အရွယ်တွေခူပြီးခေါင်းပေါ့အဲ့လိုဘယ်လိုပြောမလဲပြစ်တင်ပြီးတော့စပင်းနေထွက်လာပြီးဟိုနှခမ်းနေညီလာပြီးဆိုကျွန်တော်စဖူတယ်ကျွန်တော်ကအဲ့လို4 year ရှိရတာနဲ့ပတ်သက်ပြီးတော့ငွေအခုတော့မဟုတ်ဘူးပေါ့နော်ငွေတော့မဆိုကျွန်တော်ကအဲ့လိုမိမပြောင်းသွားမယ်လို့ထင်ကျွန်တော်အရင်အဲ့လို psycho အရင်မုန်းတာပါတိလားအဲ့ဒါအရင်တော့မဟုတ်ဘူးဘာအရင် annoying ဖြစ်တယ်ပေါ့နော်ဒါပေမဲ့ကြီးလာတော့စိတ်ထားတက်သွားတယ်ဘာမှမဖြစ်ပါဘူးအခုတော့အဆုံးသတ်စကားဒီကာလမှာအခု covid တွေလည်းပြန်ပြီးဖြစ်နေရပါတော့ဖြစ်တာကျွန်တော်ဒါမျိုးဆိုရင်ဒါစတုထမြောက်တာမဟုတ်ဘူးပြင်စမမြောက်တာဖြစ်ပြီးထင်တယ်ကျွန်တော်လည်းရှိမှအတွေ့အကြုံတွေရှိပါသေးတယ်အာဖြစ်ခါစားတော့ဟိုဖြစ်နေပြီဒါတင်ကြဒါပေမဲ့ကိုယ်စီမရောက်လာသေးတဲ့ရွေးရတော့ပေါ့နေကြတော့မယ်အဲတဖြစ်ဖြစ်တော့မှကျွန်တော်တို့တတရဟိုင်းစတုထဟိုင်းလောက်မှအသေးတက်နေဆိုလူကြီးတွေဝါတဲ့လူတွေဆုံကြတယ်ဆိုတော့အဲတော့မှဆိုရင်မထင်ထားတဲ့ဟာတွေဖြစ်လာတော့အခါကြောင်မှမကူနိုင်မကယ်နိုင်တဲ့ပြင်ဆင်ထားခြင်းမရှိဘဲနဲ့ထိမ့်နဲ့ဒိမ့်များဖြစ်သွားတယ်ပေါ့နော်အဲ့တော့အဲ့လိုမျိုးလဲကြုံမှုဝိုင်းတင်ကန်းသာရောက်သွားရေးဆိုတော့ဒီတစ်ခါလည်းမပေါ့နေပေါ့နော်အခုလည်းပြန်ပြိုးအစပြန်ပြိုးနေတယ်ဖြစ်လဲတကယ်တမ်းဖြစ်နေတယ်အဲဒါပေမဲ့ဟိုတကယ်တမ်းရုတ်တရက်ကြီးမသေးတာရဲ့အသေးပြောက်နေတာကြောင့်ပေါ့နေကြတာပေါ့နော်ဒါပေမဲ့ဟိုဒီပိုးကဘာအကြောင်းမလို့ဖြစ်လာလဲဘယ်လိုမျိုး upgrade ဖြစ်ပြီးဘယ်လိုမျိုး music တွေထပ်ကွဲမလဲဘယ်လို sample တွေထပ်ဖြစ်မလဲဆိုတာမသိရတဲ့အကြောင်းမလို့တော့ဝါခရူးဆိုင်ကြပါmaster ဆိုလည်းအခုဈေးပေါ်နေတယ်အောက်ဆီဂျင်တွေဆိုလည်းဟိုတခုခုပေါ့နော်အဲဆိုလည်းဈေးရပုံမှန်ဖြစ်နေတော့ကိုယ့်ရဲ့ဟိုအောက်ဆီဂျင်တိုင်းနဲ့ဆက်ပဲဖြစ်ဖြစ်ဈေးလေးတွေပဲဖြစ်ဖြစ် mask လေးပဲဖြစ်ဖြစ်ကြိုတင်ပြီးရောဝယ်ထားပေါ့နော်ဈေးတက်ပြီးကြမှဈေးကစားပြီးတက်သွားတော့မှအဲ့တော့အတက်တက်နေဝယ်တာကြတော့ဒုက္ခပိုရောက်တာပေါ့ဟိုအဲ့လိုမျိုးလေးပြင်ဆင်ထားပါလားအာပြီးတော့ကျွန်တော်ဒီနေ့တင်ဆက်ခဲ့တဲ့ဒီ program ပေါ့နော် The Tree ကနေတင်ဆက်ခဲ့တဲ့ program လေးတွေကို Facebook ရဲ့ Viber ရဲ့ Telegram channel ရဲ့ပြီးတော့ YouTube ရဲ့မှာပြန်ပြီးတင်သွားမှာပါအဲ့တော့အားလုံးပဲဒါလေးကျွန်တော်အပါဝင်နောက်ထပ်တစ်ဖက်ဒီမှာဘယ်သူတွေထက်လာပြီးတော့တင်ဆက်မလဲဘယ်လိုမျိုးတွေမိကုန်းတွေစိတ်ထုတ်ခံရမလဲဆိုတော့သိချင်တယ်စိတ်အပန်းပြေချင်တယ်ကိုယ့်ရဲ့တနေ့တာရုံးကန်မှုရဲ့ကြားလေးရနေမှာကိုယ့်ရဲ့ဒီဟာလေးကြီးလိုက်လို့ပျော်ရွှင်စေချင်တယ်ဆိုရင်ဒီ Facebook တွေ Viber တွေ Telegram တွေ YouTube တွေကို like and share လုပ်ပြီးတော့ subscribe လုပ်ပြီးထားကြပါလို့ဒါကျွန်တော်တောက်ဆိုပါတယ်ဗျာ